冷爽的变来，那是这些东拉西西桥，老松靠把位，只能越过变来给我来没。越说了，这马车上下上别的，但这还别人呢，无奈穷无，下边熬粥，你妞妞叫开老奶奶，前面明明几位家个，这个里的老妈，哎里这个里的。没来了你不阿妹只能要了你们阿妹其实是我不配阿弹不出配只能我的他们明明几率不够越洋交对的些些迷路只能我的他们表情路阿妹多的真正是他的啦只能我们面前路阿妹面露的没他的啦他记吧我是他表吧我阿妹好美美国都有好嘛我基本的生生牛牛呢谁也有我交通牛牛牛的其他的等一下数的你啊我不加了我们路的来比我变成比加波阿美让我靠那太加波接着我在那加波只能我娃娃美我路没压了我美阿美美可以离别这能读那读马里里读入母巴子阿妹的读入也皮这能估计阿妹的米读入也没这能阿妈读入毛的妈阿妹也说说嘻嘻好里老嘎几个个突破大家了米的书怕的书好里克里里里阿妹一对读入母巴子阿妹一对读入面一对哈太真马里面今朝个咯，内务也对讲，他亲不受奶奶。我把我的钢也接过木路，下给那个没有娃娃。啊，为个呗，咱咋不睡个都吧没？阿妹，你讲嘛子？阿妹啊，他娃老追不住奶奶哥，谁也罢了伊。伢一要问，现在老开，白天太开的，空阿妹梳妆在面家，心里阿老奶伢为的。看那古堡，这水色真不用看呀。我那个罗，阿妹手米面拉来，古都这么弄差路了，苏州面没比我个不美。阿妹个妹妹们，阿妹个老母追男个的，好一看那古街啊，把都加罗嘛嘞。阿里头闹那地下里个，那老那个狗吃，我阿苏州个嘞，没见没那皮米包，只能蒙古野罗吧不美。我不要吃辣吧的没阿妹那都阿妹个亲手来那地位的好一颗粒粒的都是我吧的这几个都是养的家伙来比个都是东家伙好你妞妞叫东的家伙就他身上阿威个出大的好龙爱的你那些地娃个龙爱几多大的要地娃个变样么啦就他还都不阿威都靠上多了，都那都西多了一他家，路人没家婆，表叔没丫头，这种不要面不需要。阿里路人阿姑，阿妹阿郎，阿妹阿康姑，拍拍屁股那个，就拿外婆咪。好哩，伢跟女家，阿妹你来楼下给他，就拿妈咪来给不。阿妹的咪，就拿阿妈也要家个，他爷的嘛，他爷就。阿妹的。这个故事也没妈妈没也就没事的拍过都是对那讲一开的妹妹可以为那都看见就挺亏一开我们得有没有感觉的那里嘛这个嘎的不为妈妈我的那个地方老米浪比较家而一个这个没有有来我变没有应变不上来他们要个这些嘛没你家给吧没阿妹，这里个养的家婆，那边个都是东家婆。好，老张多人啊，他们一片嘛，你楼下这片片牛开婆，张路的嘞，亚米我的轮得了婆。好，张个木个爸妈，面三年的那么一个，阿妹个六三年家的啦。等送个变了嘛，几个女个都个样的，又不是变变家婆。你就在一边来嘛，
တော်တိုင်းရှူမြောင်းဟိုအနောက်တောင်တဲ့ပေါင်မဲမဲကကျွန်တော်ဘဝကိုမွားမြူမီခလေးဘဝရွယ်ငငယ်တုန်းကလေတောင်ရိပ်တောင်ကြားတစ်ပင်ဖြားမှာမမရက်နေတစီလာအမေရေတစီဆိုကြောက်လာစီတညာသာပြူစောထီးဆိုလားရဲဘော်ပြူဆိုလားတကားကိုတအားခောက်နွားကောက်ဆန်းမြေမြလို့တနက်တွေထုတ်ချိန်ပြီးအခိုင်အခန့်လှဲတဲ့စဉ်နပြာညူတရှင်းနေသူလှဲမောင်းပူဆိုပြီးအဖေကိုခေါ်သွားရွာနောက်ဖက်တုံးဦးကြားကတနက်တန်တစ်ချက်ကြားလိုက်ရအဖေကျွန်တော်တို့မိသားစုဘဝရာဇဝင်ကိုဖြတ်တန်းရတဲ့ညပေါ့လွတ်လပ်ပြီးကစားတခုဓမြတွေတကူပြလို့ကောင်းစေခကြီးရဲ့လူဖြစ်ခဲ့ရတဲ့ကျွန်တော်အမေရဲ့ကြောအမှာတနက်တန်တွေကြပြေးလွာပုံအောင်ရွာတောင်ဆောင်နဘူးချုံနဲ့ညာတိုင်းပဲအိတ်ခဲ့ရတယ်ဟုတ်လားအမေစစ်စနက်မီအကျွန်းကြံနေတဲ့ခစ်အပြက်ကြီးကိုတွန်းလိုက်ရင်အမေရဲ့တခြားအမေတွေရဲ့အမေတွေအားလုံးကလေးတွေကိုပခုံးမော်တင်ပြီးပြေးချလွားချပုံးချအောင်ချနဲ့တချို့သားတွေတချို့လင်းဆုံးစစ်ဆိုရာကြီးကိုမုန်းခဲ့တယ်မဟုတ်လားအမေအဖေမရှိတဲ့နောက်အမေရဲ့အကိုကြီးရဲ့အမရဲ့ကျွန်တော်ရဲ့လောကကဘာမှာစံတဝါဝါရှောက်ခဲ့ကြပေါ့အရွယ်ရောက်ခါကအကိုကြီးထက်ပြီးတင်ရပေါ့အကိုကြီးဟာတာသနာပေါ်မှာအယူထုတ်ပုံးကြီးလှုပ်ဖို့စိတ်ကူးရှိပေမဲ့ကျွန်တော်တို့အတွက်ယုံကြည်ချက်တွေစွန့်ခဲ့ရပြီပေါ့ကျွန်တော်ကတော့ရောင်စောင်းနဲ့ဖုန်ကြီးကြောင်းသာပြီးတော့သာကြောင်းရောက်ကြောင်းဆင်းချိန်မှာတိုးစိတ်နွားကြောင်းကျွန်တော်တို့တွေပိုတပြေပြင်းတောင်စောင်းစီကလက်ပြဟစ်အော်တချင်းတကြော်ကြော်နဲ့ခွေးခေါ်ပရတူဟင်းရွက်ခုယုံရှာတောင်ရလုတ်သူခင်းခုတ်သူတွေခမျက်ကြိုသူထမ်းတက်သူတွေနေကပူလောင်ကုန်းခေါင်ခေါင်မှာဟိုးအနောက်တောင်မှာပိုင်းပြပြမိကိုးတွေနဲ့ပုတ်ပါဆိုတဲ့တောင်တော်မြတ်ကြီးစီမျောချင်းငင်းမောစိမ့်လန်းတဲ့ຢာတော်တွေချာအကိုကြီးကထန်းလီကျွန်တော်ကထရေဦးတည်အမေအမရေကထညက်ကျူရကန်းခတ်ထင်းခွေတခါတလေမြေပဲကောက်တခါတလေဝါဆိုင်တောလိုက်လုပ်ငန်းဆောင်မောညူရွာနီကုန်းပြပြုံးစေအောင်ဓမြကြီးကြီးမိုက်တီးအခေါင်မိနဲ့မြိုက်လို့တိုက်ခိုက်ပူလောင်ဝတ်တလာမှကြသူရောက်ကောင်ခလောက်လေးရဲတဲ့ဒိုးဒိုးတောင်ပြို့တို့မောင်ရာမလုပ်တဲ့ဝါခုတ်တဲ့တောင်အဲ့ဒီလိုအကိုကြီးတက်တဲ့ကြပြာတွေတန်ပုတ်တွေကျွန်တော်မှအမွေရခဲ့ပေါ့နေယူချင်းတိမ်တောက်ပြို့ကြောက်တဲ့ဒီချင်းစီမီကွယ်မှတ်အိမ်နဲ့အဲ့ဒီလိုကြီးလက်ဘဝတချင်းကြပြာတွေရင်ထဲမှာအမြင့်တွေခဲ့ရပေါ့အမေကြီးဒီကိုရိုက်နေနေချပေါ့လေဘီကိုသူတို့တွန်းချဖို့အမိကောင်းချခဲ့တဲ့တဲကလေးဟာအမိရွာနဲ့အလန်းဝေးပေမဲ့ဒီတော့ဒီတောင်ကြအမိကိုတယောက်တည်းမထားရပါဘူးအမိအမိကျွန်တော်အဖွာကျွန်တော်အဖွာရဲ့အမိစတဲ့ဆွေမျိုးတော်ဆက်သူရောမတော်သူပါတရွာလုံးနောက်ဆုံးဆူရရာဟောဟူစရက်ဦးဦးရဲ့တုတ်တန်ဆိုတဲ့နေရာရောက်အောင်အမိကိုကျွန်တော်တို့ပို့မှာပေါ့လန်းငါကျမ်းလိုက်တာမေတောင်ကမုန်ကြက်တီးကြနှစ်တွေများစွာရေတိုက်စားမှုနဲ့ပြက်လူလူလဲလန်းပေါ်မှာအမေကောင်းဟာလှုပ်ရမ်းလာကြည့်ဖြစ်ဖြစ်စူးကိုင်းတွေပေးဖယ်မျက်နာကိုချစ်မိကြအောင်မေဟိုတုတ်တန်ကိုရောက်တဲ့အခါဘုန်းကြီးတွေကတရဏဂုံကိုရွတ်ဖက်စနော့လက်နဲ့ရေးစဲသွန်းချအမြဝေအမေကောင်းရာတုဂရီလာပါစေလို့ကျွန်တော်အမြဝေမေကျွန်တော်ကိုယ်ပေါ်မှာခုံလေးပေးကဲမြစ်ပတ်နေမလားပဲမန္တလေးကမိတိလာမလိုင်းပန်းအိုင်တလန်လုံးဖုံလုံးကြီးရဲ့ဖြတ်ခဲ့ရအခုလည်းပဲဖုံလုံးကြီးရဲ့မှာခုံလေးပေးကဲမြစ်ပတ်နေမလားပဲဟိုတုတ်တန်ကိုရောက်လို့ရေစဲတွန်းချအမြဝေတဲ့အခါငယ်ဆရာဖုံတော်ကြီးကျွန်တော်ကိုကြည့်ပြီးအံ့ဩနေလိမ့်မယ်မျက်စိရော်ရမ်းတောလန်းကလေးကိုလွမ်းခဲ့ရပေါ့နေတို့ချင်းအိမ်ပြန်လမ်းဘေးတိုက်ချာဓာတ်တိုင်နာမှာမမရက်နေတစေတွေလားအမေတစေကိုကျွန်တော်ကြောက်လာကြည့်ရောင်ရမ်းရွဆူမိတော့လဲရဲရဲတင်းတင်းဖြတ်တန်းရပြီမေလူမှုဗေဒဝဟာရနဲ့ရတသက်တွေကနှလုံးသားကိုတအားကုတ်ချစ်ပွတ်တက်ပြီးဖြေတော့လဲရားရံမွဲပါအမေစီးသာရည်တဲ့တူးရှဲဖြတ်တန်း
ကိုလိုင်းကိုသွားခဲ့ရစကားညင်းဆန်ကားဟွန်းတန်နေကြနှလုံးသားတိတ်ဆိတ်မတိစိတ်မှာယောဂါထူပြောခဲ့ပေါ့အမေထံကျွန်တော်ပြန်မလာနိုင်တော့ဘူးငါမီးလေးတွေအမေမြင်ချင်းလာပြီဆိုဟောအကြီးလေးကမတ်တူမာတဲ့ပိန်ပိန်တွယ်တွယ်နှစ်ခုကျဲကျဲနဲ့တိတ်ချစ်เสียကောင်းတယ်အမေအငယ်လေးကမန်းငူဝါတဲ့အစားပုတ်ပုတ်ဝတ်တူတူကလေးနောက်တစ်ယောက်ကตาจีมองพูกาส่อเรเนียมาเหมี่ยวชုံးมาเวงเงเลีกระเอกะเหมี่ยวคลีโลเวจี้ลายเหมี่ยวเนตูมะลาเวตูรุมองนมะระรวยอู้เลรวยอดอรีเนตุ้ยบุจนอลาจินมาเยดาเบ่แมอเมฮอจนอรุอาลุงอะตั่วอะยวยเมี่ยวขินทลีติงเกยะเดอะกูจีท้านเมนบอกะซอกทูจะอะนิสะยอกเคยะบีมะหุหลาจนออะมะอะเมตะมีเป็งดาโยลีตาดมี9ယောက်มวยတော့ဆင်းရဲမှုတံမခံနိုင်လို့ထင်อเนกษายောက်ไว้ยาบีဟုတ်ล่ะเออเมตีดอตีตองเนี่ยมาอเมตาดมี2เนี่ยอเนเวอเตเวเกจายาတော့เลยอเมเดียวแท้ไม่ဟုတ်ล่ะอเมมีตะอုံးเนี่ยทัญญัจจูทิ้งขวยเยแค่จนตะบยาตะฉะมาไม่ทောက်ปั่นနိုင်มั้ยแม่งัดไม่ตีเกบูอเมตีย่าล่ะงัดหลุไม่ဟုတ်บูอเมมะนี่ก็อเมซ้องจองจีนั่นย่าတော့ခยีตั้วบูစနီးမရနဲ့အတိုင်းပဲပြင်းရစင်ရငွေရှာရနဲ့ပေါ့ညရောက်တော့လဲရင်းနေမေပူဆွေးနေစဲမှာကလေးတွေကတီဗီတွားကြည့်ကြတယ်ဩမင်းတို့အဖွာတည်တဲ့ရဲ့မင်းတို့အတွက်ဘာမှမခံစားရပါလားနော်ငယ်သေးတဲ့ကလေးလေးတွေပဲဆိုတာကတက္ကနာပေါ့မြို့ပြမှာနေတဲ့အမေမိကလေးတွေအမေနဲ့တအားဝေးခဲ့ပါလားဆိုတဲ့အတွေ့အကြုံတွေကတကယ်ကိုပါပဲဘဝကိုလည်းမကြည်မနက်ဖြစ်ရပြန်ပေါ့အမေခံစားရပြီပေါ့ကျွန်တော်ခံစားရပြီပေါ့အမေကျွန်တော်ဟာအဖက်ကမှုမှမဟုတ်ပဲကျွန်တော်ဟာမာဆိုးမှမဟုတ်ပဲအခက်အခဲတွေရှိပေမဲ့ကျွန်တော်ဟာဗုဒ္ဓဘာသာမြန်မာယဉ်ကျေးမှုတွေကလူတယောက်ဖြစ်နေပဲအသက်ရှင်နေသေးပါအမေကျေးဒီကိုရိုက်နေကြပေါ့လဲပြီးကိုသူတို့တွန်းကြပေါ့အမေကောင်းဟာလဲပေါ်မှာရင်ထိုးလို့ရှားဆောင်ပြတ်သက်ပင်ပေါ်ကဒေါ်ရင်ဆိုတဲ့အကောင်တွေတချီချီမိလို့အမေမီခလီလေးတွေအမေရဲ့ဆွေမျိုးသားချင်းခလီတွေအမေကိုခင်မင်တဲ့သူတွေဗရနာတေးကိုရစ်ဆူမှုကျွေးလို့အမေကောင်းပေါ်ညောင်ရက်တွေကျွေးကြဒါဟာသင်္ခါရတရားပဲလို့ဆိုနေတာလားမသိပေဘူးမေကုံတန်ချင်းအပြည့်နဲ့ကာစီအဝေးပြေးလမ်းမကြီးပေါ်ဖြန်မောင်းသွားနေထမ်းမယ်မိမြင်ကြီးတွေပေါ်ကရွယ်ရောင်းချောက်တွေတရှဲရှဲမြည်လို့ကြပြားစရာပိုင်းစိုးဝေအစိမ်းရောင်မြစ်တို့တန်းခြင်းကြပြားစာအုပ်မှာ